ဟုတ်ပြီအခုဒီပြီးခဲ့တဲ့တစ်ခေါက်တုန်းဆိုရင်တို့ဒီ PHP ပေါ့နော် PHP ကိုတို့ဒီ PHP ကိုတို့ရေးကြရေးကြတော့ဒီ PHP ကဘာနဲ့တုံးလို့ရတယ်ဆို PHP က programming ပေါ့နော်ဒီ server side programming လို့ခေါ် server side ကအဓိကကဘာလဲဆိုရင်ဒီ local နဲ့ဒီကိုယ့်ရဲ့ဒီကွန်ပျူတာပေါ်ကွန်ပျူတာပေါ်မှာဒီဝက်ဘ်ဆိုက်တည်ထားတဲ့ကွန်ပျူတာပေါ်မှာသူကဒီ၃နဲ့လူတွေကိုအဓိကဒီသူ့ဘက်ကကွန်ပျူတာကကိုရေးထားတဲ့အတိုင်းပြီးသုံးအများတော်ဖြစ်ဒီ client side ဆိုတာကဒီငါတို့ဒီ၃နဲ့လူကပြောင်းချိန်ပြောင်းလို့ရရ အဲ့တေたたာ့ဒီ server side ကကြတော့ဒီကိいいုယ်ကွန်ပျူတာကတတ်မှတ်ထားတဲ့အတိုင်းမနော်ကိုရေးထားတဲ့အတိုင်းဟိုဒီ server ပေါ့နော် server ဆိုတာကွန်ပျူတာပဲ။အဲ့ဒီကို website တည်ရတဲ့ကွန်ပျူတာကနေပြီးတော့သူဖြစ်စေခြင်းတဲ့အတိုင်းဥမာဒီရေးတဲ့ programming ပေါ့နော်ဒီဘာသာစကားတစ်ခုပေါ့။ အဲ့ဒီသူဖြစ်စေချင်တဲ့ပုံစံတိုင်းဆိုတာကဒီကိုကိုရေးတဲ့လူကနော်ရေးတဲ့လူကဥမာ data load လုပ်ရမယ် data load လုပ်လို့မရဘူးဆိုတာကိုဒီအဲ့ဒါကို client side ပေါ့နော်ငါတို့ဒီ browser ရကနေငါတို့ဒီသုံးတဲ့လူ data load မရဘူးအဓိက data load ရတာ code ဒီ server လို့ခေါ်တဲ့ဒီ web site တိရက် computer အားပဲ data load ရတယ်အဲ့တော့ကိုကကိုဖြစ်စေချင်တဲ့ပုံစံတိုင်းကိုရေးတဲ့ခါမှာကိုကဒီ server side ကိုသုံးမယ်တကယ်လို့ကိုကနေပြီးတော့အရေးမကြီးဘူးပေါ့နော်အရေးမကြီးဘူးဆိုတော့ဒီ တို့ဒီကိုတုံးစီခြင်းနဲ့လူကိုဒီတုံးတဲ့အခါမှာဘုဆာဒီရေးမြင့်တဲ့အချက်တွေပေါ့နော်သူတို့ပြောင်းခြင်းနဲ့ပြောင်းလို့ရတယ်ဖြစ်ခြင်းတာသူတို့လှုပ်ခြင်းတာလှုပ်လို့ရဆို client side လို့တုံးလာအဲ့တော့ဒီအခုပြောပြပါဆာဗာ side နဲ့ client side အခုကဒီ server side ကိုအဓိကရေးပြီးဆိုတော့ဒီငါတို့ terminal menu အလောက်ရှောက်မယ်ဆိုပြီးအဓိကကဘာတွေတွေ့မလဲဆို WordPress ပေါ့နော်အခုအခုတလာတော် कि सारा से ने जो होशीवा। အဲ့ဒါ WordPress WordPress ကပါလဲဆိုရင် CMS CMS လို့ပါလဲဆိုကြည့် content management system ဘာလို့။အဲ့ဒါအဓိကပါလဲဆိုရင် तू ကဒီ WordPress ကအဓိကကဒီ WordPress ပေါ့နော်။အဲ့ဒီအဓိကက तू ကပါလဲဆိုရင် menu ကို menu तू ကတို့ရေးထားတဲ့ engine ဘောနော engine ဆိုတာသူရေးထားတဲ့အချက်အလက်တွေအကုန်လုံးမင်းတို့ပြီးလာပြီးတာအဲထဲမှာဘာပါလဲဆိုတော့ဒီဥမာကိုဒီသူအဲထဲမှာသူလုံချုံရေးစ်ပါတယ်ပြီးတော့တကယ်လို့သူကအဓိကတော့ဒီကဘလော့တော်ရေးတာဘလော့ဆိုတာဒီမင်းတို့ဥမာ Facebook group မှာပြောတာဘလော့ပဲအဲ့တော့ဒီ အဲ့တော့တဒင်းချက်လက်တွေရေးတဲ့အခါကျတော့ကိုက PHP ကိုဒီကပြောင်းတော့အဲ့တော့ဒီ WordPress ကလုံခြုံရေးပါတယ်အဲ့တော့မင်းတို့ကမင်းတို့တင်ချင်တဲ့ဟာကိုဒီတုံးတဲ့လူကဝင်တင်လို့မရအောင်လုံခြုံရေး password တွေကနေပိတ်ထားတာ ਈ ပါမဟုတ်ဘူးဆိုရင်ကိုကပါလောက်အောင်လဲဆိုအဲ့ password ရေးတာအစအဲ့ password ကိုလိုက်ပြီးတော့လောက်တာဥစားဘလောက်မလဲလုံခြုံအောင်ဆစ်စည်းတာကအစအကုန်လုံးကိုကိုကလိုက်လောက်နေဆိုအချိန်ကြီးမြလိုက်ပုံနဲ့တကယ်အဲ့တော့သူက WordPress ကပ so, ါပြီလားနောက်တစ်ခုက WordPress ကပါလဲဆိုသူမှာ themes လို့ခေါ်တဲ့ဒီသူသူရေးပြီးသားပုံစံတွေရှိတယ်။အဲ့တော့အားရတွေကိုကိုကနေပြီးတော့ဒီဘယ်လိုခေါ်လဲ theme ချုပ်လိုက်ရုံပဲဒီ theme ချုပ်လိုက်သူတို့ရေးပြီးသားဟာယူသွင်းလို့ရတယ်ဝယ်သွင်းလို့ရတယ်နောက်ပြီးတော့ plugin လို့ခေါ်တဲ့ဒီ program အသေးစားလေးတွေပေါ့သူ WordPress နဲ့တွဲပြီးသွင်းလို့ရတဲ့ program အဲ့လိုအတော့အဲ့လိုအဲ့လိုခါမျိုးလေးရှိရဲအဲ့တော့သူက I plugging net theme sigma ဘာလ so. e an um e ို့လို့ရလဲဆိုကိုကိုယ်တိုင်အားလဲရေးလို့ရအရောဒီသူကအများကြီးပေးရတယ်အများကြီးဆိုတာဒီတကယ်လို့ကိုကဒီကိုက programmer မဟုတ်ဘူးဒါပေမဲ့ကိုကဒီတကယ်လို့အချိန်မရှိဘူးဒီကိုရဲ့ရေးခိုင်းတဲ့လူကဒီပတ်စံတတ်နိုင်တယ်ဆိုရင်နောက်ပြီးတော့သူတို့ဟာကတကယ်လို့ဥမာဒီရေးထားတဲ့ဒီ theme sigma နဲ့ guide တယ်ဆိုရင် plugin နေနဲ့ guide တယ်ဆိုတော့ကိုကဘာလို့မလဲဆိုတော့ ကိုကက <slowly> ိ <normal music playing gettable> ုရေခိုင်းတဲ့လူစီကပဆက်ကောက်တာနဲ့ဒီကဒီတော့ကြာတယ်ငါကဘယ်တော့ဖြတ်မယ်အဲ့တော့ကိုကအတိုင်းလုတ်ပြီးလိုက်မယ်ဆိုသူကပုံညင်းတယ်အဲ့ဒါကြောင့်မျိုး WordPress ကိုသုံးတော့အဲ့တော့ဒါတော့ WordPress ရဲ့ဒီအခြေခံပေါ့နော်ဒီအထဲမှာ PHP ตีဖို့လို့ရယ်အဲ့တော့လုံးလုံးစစ် PHP ကိုဒီအတန်းမသွသွားဘူးမသွသွားသေးဘူးဆိုတော့ HTML နဲ့ CSS ကိုသွားမယ်ဒါပေမဲ့လုံးလုံးတဲ့ menu sia ကိုတိုင်းဒီ WordPress ကိုသွင်းဖို့လိုတဲ့အတွက်ဒါ အဲーー့ဘယ်လိုကောင်းလဲဒီဖမ်းသားတာပေါ့နော်ဖမ်းသားတာပေါ့